ဟုတ်ပါစေဖန်နဲ့အင်ရှိကိုရောက်သွားပြီးတော့ဒီမဲ့ကိုပေါက်ကပို့ခိုင်းလိုက်လို့ဆိုတာမျိုးအဲ့လိုမျိုးကွာမေးချင်တာနော်လက်မထားဘူးလေနော်လက်မထားလို့ကွာနှုတ်ဆောင်စားမှာပေါ့ကျေးဇူးတော်တော်ကြီးပါကိုပေါက်ကျေးဇူးပါတော့ဟိုရဲ့ခင်ရမင်ရတဲ့တတိဝါကြီးတွေကိုအခုလိုမျိုးဟိုဘယ်လိုကွန်မန့်သတင်းကြော်လက်ဆောင်ကြော်ကွင်းရတဲ့အတွက်လဲဟိုကိုပီတိဖြစ်ပါတယ်လို့ဟုတ် အဓိကကတော့ကိုကကိုနဲ့ပတ်သက်တဲ့နေဆက်တဲ့အဲလူတွေပေါ့ကိုခင်နာခင်ရမင်ရတဲ့သူတွေကိုကအဲ့လိုလက်ဆောင်ပေးတဲ့အဲအမူအကျင့်လေးရှိတယ်ပေါ့လေအဲကိုကအဲ့လိုမျိုးလေးတွေလည်းရှိတယ်အရင်ပြီးခဲ့တဲ့ကိုဗစ်တုန်းကဆိုလဲကိုကိုယ်တိုင်ပဲဝက်လက်ဖက်တွေချက်ပြီးတော့အိမ်တိုင်းရာရောက်ကိုကိုယ်တိုင်ကိုဒယ်လီဗရီလင်မယားနှစ်ယောက်ဈေးဝယ်တော့လဲကိုယ်တိုင်ပဲအင်းချက်တော့လဲကိုယ်တ
Blue Comle, Co Ludio, Matuile, Matuia, Chima, Keno, Kurai, a little chat, Jedali, but Mago did a cowdo. Machana, no, Machana, and I say, Gua, I Asahia, I Sasa, Le, Gauno, Kukurane, Sara, the Gauno, Ara, Poya, Mesurio, Ara, Sazi, Jinlo, Ara, Lalam, me the La Wally, Gule, Amyaile, Lujim Mele, and Yaile, Maluna, and Mua, Gulalam, me the La. ကိုယ်နဲ့ကလော့စ်ဖြစ်တဲ့လူတွေကိုလိုက်ပြီးတော့လက်ဆောင်ပေးရပေါ့လက်ဆောင်ပေးရင်ပေးနေလေဒီကိုယ့်ရဲ့လက်ဆောင်လည်းတည့်ရက်ထဲလဲဆိုင်ရအများကြီးမပို့ပေးနိုင်ဘူးသူကခွဲခွဲပြီးမာတာသူလည်းတခြားဟာတွေရှိတော့အဲ့တော့တချို့တွေကကြတော့မရောက်သေးဘူးလားမရောက်သေးဘူးလားဆိုလမ်းစကြအမဟုတ်ဘူးတည့်ရက်ထဲကိုလူရောက်50000ကြာတခါတည်းပို့လို့မရဘူးဆိုင်ရခွဲခွဲပြီးပို့ရတယ်အဲ့ဒီအချိန်မှာပဲဒ
season ya le shi shi ni da bo le ara thuru ale yaw do thuru ara pu me bo pu me so yin le ku ku dai ta ke ro ku ku dai like pu jin da da bi me le like pu yin le du mya ri ya a lo ri ta myo hwa phit ma le so ro ara ko wa ti that hwa phit da ma ara ni le ro wa la bi ro ara jong jai twa da ne ni lo phwe pa daw ro ta ke ro ko ko di dai me pu khain lai lo sign lo le a lo myo le ri so ro le ke ba byo lu da lu le ko lu de a lu ma du mya le Lure Lulashi and Lure Lulashi Rebo. O Taru Conane Lule, Coaro, Dumia, Luboma, Goa, Murida, Bobby, Taru Cole, Taru Cole, Gudoya, Gule Gudoya, Bolle, Dilu Hamio, Babe. Ado, Babibo, Dilumio, Chinima, Guya, Kia, Miare, the Giwaji, Gudumio, who will come and drink your lesson, Gorogu, Yare, Dale, who could be deep barrel or hop. No limit, Howley. No limit, Howley, no songs, Amo. อกูไม่ได้มาซาอกูไม่ได้มาซาเออแล้วอกูไม่รู้อาศัยอยู่เลยน้องมาเวบ้านลาบาสิเนาะเออแล้วกูก็ปอกเนี่ยแหละพอดีกูปอกกันแหละฐานะบาเลยสู้แล้วกูปอกตัวเล่จังมาบาสิชันตาบาสิเจตุตลอดจีบากูปอกเจตุอ่ะတော့ถ้าอกูตะคาနေกินเนี่ยนี่แหละพ้นเสร็จเลยตัวกูปอกกันนี่หลุยสู้แล้วตัวกูวินลาบาเลยอ๋อหาวไม่รู้สู้ IPT อ่ะတော့အပြည့်ပဲအပြည့်ပဲသူတို့ကဆာပရိုက်ဖြစ်စေချင်တာပေါ့เนาะဆာပရိုက်ဖြစ်စေချင်တာပေါ့တကယ်တမ်းကျတော့ကိုကလည်းလိမ့်စာမတည်ဘူးလေမတည်တော့တချို့လိမ့်စာတော်တော်များများမတည်ဘူးပေါ့လေမတည်တော့လိမ့်စာမတည်တော့ဖုန်းနံပါတ်နဲ့အရင်မေးရတာဟုတ်တကယ်တမ်းကျတော့အိမ်ရှိကိုရောက်အဲဆိုင်ရနေဟင်းတုပ်အရောက်ဘယ်သူကပို့ခိုင်းလိုက်တာမျိုးကိုကဖြစ်စေချင်တာဒါပေမဲ့လိမ့်စာမေးဖို့အတွက်
ကိုကဘေးကျင်တာအပေးလို့မရဘူးဖြစ်နေတာပေါ့လေအဲ့တော့သူတို့တွေဟိုဒီလိုအချိန်မှာအားလုံးကတော့ကိုပို့လိုက်တဲ့ဟာကငွေကြီးရဟိုတင်းကနန်းတန်းကနန်းမရှိဘူးပေါ့ဒါပေမဲ့ကိုရဲ့အဓိကမေတ္တာစာပေါ့နော်မေတ္တာစာလေးပို့တာပေါ့အလိုပါဟုတ်သူတို့ပေါ့ချစ်ခင်မြန်တို့စိတ်လေးကိုလည်းအဲနိုင်ငံပြောပြပြပေးပါကိုကြီးဒီအဆုံးသက်လေးနေနေပေါ့နော်အဓိကတော့ကိုတို့ကရုပ်ရှင်အနုပညာနဲ့ပတ်သက်ပြီ
ူကိုတဲ့ဂျူနီယာကြတဲ့လူဘသူ့ကိုဖြစ်ဖြစ်အဲကိုကဘယ်လိုခေါ်မလဲဟိုလေးစားသမှုနဲ့ကိုတဲ့ငယ်တဲ့လူဆိုလဲကိုကလေဘယ်လိုခေါ်မလဲလီလီစားစားဆက်ဆံတဲ့ဒါရိုက်တာဆိုလဲကိုတဲ့နောက်မှအများကြီးနောက်ကျတဲ့ဒါရိုက်တာဆိုလဲလီလီစားစားနဲ့ဆက်ဆံတဲ့အားလုံးမှာဒါရိုက်တာဖြစ်ခွင့်ရှိတယ်အားလုံးမှာမင်းသားဖြစ်ခွင့်ရှိတယ်အားလုံးမှာဖြစ်အိမ်မက်တွေကိုအကောင့်တွေဖော်ခွင့်ရှိတဲ့လူတွေကြည့်ပဲသမုဒ္ဒရာကြီးက
ကိုသိပင်လေရကိုသိအောင်ထက်တောက်လို့ရတာမဟုတ်ဘူးအဲ့တော့အတူတူကျွန်တော်တို့ကိုကကိုစိတ်ကတော့အတူတူအတူတူလှုပ်လှုပ်ကြမယ်တူတူဖြတ်တန်းကြမယ်တူတူစားသုံးကြမယ်ပေါ့ကိုရဲ့မူကတော့ဒီလိုပဲသွားတာဟုတ်အဲ့ဒါကြတော့ဒီလောက်ကနေမှလှုပ်နေကြတဲ့ညီကိုမောင်မားတွေအားလုံးကိုအားလုံးကဟိုခေတောင်းတော့ကလည်းခေတောင်းနဲ့လည်းအတူတူအလုပ်တွေလှုပ်ခဲ့ကြတယ် လေရှိမကောင်းတဲ့အခြေအနေကြပြန်တော့လေတယောက်နဲ့တယောက်နိုင်တဲ့လောက်ပေါ့နိုင်နေလူကဟိုမနိုင်တဲ့လူကိုနိုင်တဲ့လောက်လေးတွေကိုကိုစီတောင်းလေးတွေယူပြီးတော့အခိုက်အတန့်လေးပေါ့ဟိုအများကြီးတဲ့လဲကိုယ်တို့ဘယ်တောင်းဝင်ယူမယူနိုင်ဘူးပေါ့နော်အခိုက်အတန့်လေးတွေမေတ္တာစိတ်နဲ့ချစ်ခင်တဲ့စိတ်နဲ့ယင်းဒီခဲ့တဲ့တန်ရုံးစင်နေနဲ့အဲ့လိုမျိုးလေးဒရင်ကျော့မေတ္တာစာလေးပို့ပေးတာပါအားလုံးကိ
ချင်းကြရင်လည်းကျွန်တော်တို့ပြန်ဆုံးကျေးမာသေးတယ်အားလုံးကအသက်ရှည်စွာနဲ့ကျန်းကျန်းမာမာရှိနေဖို့ပဲလိုပါတယ်လို့